တာလီဇော့ပါဒီကနေ့ဇွန်လ19ရက်နေ့နရင်းစရာသတင်းဌာနရဲ့နောက်ဆုံးရရှိထားတဲ့သတင်းတွေကိုကျွန်မတင်ဆက်တွေကတင်ဆက်ပေးသွားပါမယ်ရှင်ဒီကနေ့တင်ဆက်ပေးသွားမယ့်သတင်းတွေကတော့တန်တွေမြို့ပေါ်ကိုအေကဥတီထိုးစစ်ဆင်တိုက်ခိုက်လာတာကြောင့်တန်တွေကိမော်လင်းကိုအေကမွေရောက်လာနိုင်အောင်စစ်ကောင်စီကပိတ်ဆို့ပြီးလက်နက်ကြီးတွေနဲ့ပစ်ခတ်ခဲ့တဲ့သတင်းစစ်တွေမြို့နယ်ကစစ်ဘေးရှောင်ဖို့ထွက်ပြေးတဲ့ကြေးရွာသား၁၁ယောက်ကိုရဲတပ်ကဖမ်းဆီးပြီးတော့အဲ့ဒီအထက်ကနှစ်ယောက်ကိုတပ်ပြကအမျိုးသမီးနှစ်ယောက်ကိုဆက်လက်ဖမ်းဆီးထားတဲ့တည်နေ။အပြောင်းအရွှေ့မတင်ပေရခိုင်ကအထက်တန်းပြဆရာဆရာမ600ကိုပြည်မဖက်ကိုပြောင်းရွှေ့ရမယ့်ဇင်းတွေထပ်လာတဲ့တည်နေအပါအဝင်တခြားစိတ်ဝင်စားစရာကောင်းတဲ့တည်နေတွေကိုတင်ဆက်ပေးတော့ပါမယ်ရှင်။တန်တွေမြို့ပေါ်ကိုဥတီပြီးအရခတက်တော်ကထိုးစစ်ဆင်တိုက်ခိုက်လာတာကြောင့်တန်တွေကိမော်လန်းကိုစစ်ကောင်စင်အင်အားတိုးချထားပြီးလမ်းကိုပိတ်ဆို့ထားကအနည်းအနားကကြေးရွာတချို့ကိုလေညအချိန်မှာလက်နက်ကြီးတွေနဲ့ပစ်ခတ်ခဲ့လို့သိရပါတယ်။လက်ရှိမှာတန်တွေကိမော်ကားလန်ဘော်ကခံပြင်းကြီးရွာ၊ကြောင်းနိုင်ကြီးရွာ၊ကိမော်ကြီးရွာတွေမှာစစ်ကောင်စီဂိတ်တွေချထားကပြည်သူတွေကိုစစ်ဆင်းနေတယ်လို့ဒေသခံတွေကပြောပါတယ်။ဇွန်လ18ရက်နေ့ညပိုင်းကလေတန်တွေမြို့မြောက်ဘက်တန်တွေကိမော်ကားအနီးကတောင်ညိုကြီးရွာပတ်ဝန်းကျင်၊ဆင်ခေါင်ကြီးရွာနဲ့ပွန်ခေါင်တောင်အနီးကကြောက်ဖြူကွင်းကိုလေလက်နက်ကြီးတွေနဲ့ပစ်ခတ်ခဲ့လို့ဆိုပါတယ်။တန်တွေမြို့နယ်ငပလီကန်းချေမြို့မြောက်ဖက်အစွန်ကဂေါ်ရက်ကွန်းစပကြီးရက်ကွန်းနဲ့မိုဟင်းကြီးကျေးရွာတဝိုက်မှာအရခတက်တော်နဲ့စစ်ကောင်စီတပ်တို့တိုက်ပွဲတွေပြင်းထန်ခဲ့ပေမဲ့အခုရက်ပိုင်းအစီမှာတော့တိုက်ပွဲတွေညီတက်နေတယ်လို့ဒေသခံတွေကပြောပါတယ်စစ်တွေမြို့နယ်အမြင့်ကျွန်းပါတလိတ်အောင်တိုင်ကျေးရွာတွေကနိစ္စရဒေသတွေကိုစစ်ဘေးရှောင်ကြတဲ့ကလေးတယောက်အပါဝင်၁၁ယောက်ကိုစစ်ကောင်စီနေပြီးကဖမ်းဆီးပြီးအမျိုးသားနှစ်ယောက်ကိုပြစ်တက်ကအမျိုးသမီးနှစ်ယောက်ကိုဆက်လက်ဖမ်းဆီးထားတယ်လို့ဒေသခံတွေကပြောပါရယ်။အဲ့ဒီဖမ်းဆီးခံထားရသူတွေအထက်မှာအမျိုးသမီး9ယောက်အထက်က3ယောက်ကိုကဒုံတဝီးပြန်လို့ပေးလိုက်တယ်လို့သိရပါရယ်။အသက်ခံရသူ2ယောက်နဲ့ဖမ်းဆီးခံထားရတဲ့အမျိုးသမီး2ယောက်ဟာအမြင့်ကျွန်းကြီးရွာကဒေသခံတွေလို့ဆိုပါရယ်။ခပြေးတိတ်လျှောက်ခဲ့ကြတဲ့သူတွေဟာပြီးခဲ့တဲ့ဇွန်လ17ရက်နေ့ကသူတို့ကြီးရွာကနေဘေးကင်းနိုင်တဲ့ကြီးရွာတွေကိုစလင်းနဲ့တော်ကြစီမှာအမြင့်ကျိုးတရားအောင်မှရှိနေတဲ့စစ်ကောင်စီနေပြီးကဖမ်းဆီးခဲ့တာပါဖမ်းဆီးခံရသူအထက်ကအမျိုးသား6ယောက်ကိုစစ်ကောင်စီတပ်ဖွဲ့ဝင်တွေကမြစ်ထင်းကိုခုံချကထွက်ပြေးခိုင်းခဲ့ပြီးအဲ့ဒီရေကူးပြီးထွက်ပြေးစီမှာပဲစစ်ကောင်စီကတနက်နက်လှမ်းပြေးခဲ့လို့အဲ့ဒီအမျိုးသား2ယောက်တည်ဆုံသွားခဲ့ကြတာလို့ဆိုပါရယ်လက်ရှိအချိန်ထိဖမ်းဆီးခံထားရတဲ့အမျိုးသမီး2ယောက်နဲ့အဆက်အသွယ်မရသေးတာကြောင့်မိသားစုတွေကအလွန်တရာစိုးရိမ်နေကြတယ်လို့ပြောပါရယ်ရခိုင်မှာတာဝန်ထမ်းဆောင်နေတဲ့ဆရာဆရာမတွေအနေနဲ့နေပြောင်းတင်ထားတာမရှိသလိုတစုံတရာမြင်းမြန်းကျင်လည်းမရှိဘဲနဲ့ရခိုင်ကအထက်တန်းပြဆရာဆရာမ600ကိုပြည်မဖက်ကိုအတင်းကျပ်ပြောင်းရှိခံထားရတဲ့နမိတ်စင်းတွေထွက်နေပါတယ်။အဲ့ဒီစင်းကိုစစ်တေမျိုးကပြည်နေပညာရေးမှုရုံးမှာကထားရဲလို့ပညာရေးဝန်ထမ်းတယောက်ကနရင်စရာသတင်းဌာနကိုပြောတာပါ။ရခိုင်ကအထက်တန်းနဲ့အလေတန်းကျောင်းဆရာဆရာမ1100ပြောင်းရှိခံရတယ်လို့သတင်းတွေထွက်နေပေမဲ့လက်ရှိကထားတဲ့စီးရင်မှာတော့ဆရာဆရာမ600လောက်သာပါဝင်ပြီးကြောင်းချင်းရမယ့်ဒေတာတွေကတော့ပဲခူးတိုင်းဒေတာကြီးမကွေတိုင်းဒေတာကြီးနဲ့အေရော်တီတိုင်းဒေတာကြီးတွေဖြစ်တယ်လို့ဆိုပါရယ်အခုလိုနိုင်ငံရဲ့အကြက်ဒီကာလာမှာဆရာဆရာမတွေရဲ့စိတ်ဆန္ဒမပါဘဲနဲ့ကြောင်းချင်းခံရတာကြောင့်စိတ်မကောင်းကြောင်းဝန်ထမ်းတွေအပေါ်အကြက်ကင်နေလို့မြင်ကြောင်းနဲ့ဝန်ထမ်းလာစာမပေးနိုင်တာကြောင့်တခြားတနေရာကိုဆီလွတ်တာဖြစ်နိုင်တယ်လို့ပညာရေးဝန်ထမ်းတွေကပြောပါရယ်အခုကိစ္စနဲ့ပတ်သက်ပြီးပြည်နေပညာရေးမှုရုံးကိုဖုံးစပ်တည်ခဲ့ပေမဲ့ဖုံးပြဆိုတာမရှိခဲ့ပါခပြေးတိတ်ချောင်နေရတဲ့ပညာရေးဝန်ထမ်းတွေအုပ်ချုပ်ရေးပိုင်းဝန်ထမ်းတွေအပါအဝင်ဝန်ထမ်းအကြီးပိုင်းတွေကို2024ခုနှစ်မေလ25ရက်နေ့နောက်ဆုံးထားပြီးတော့လာရောက်ရမယ်လို့သက်ဆိုင်ရာဌာနကညွှန်ကြားထားပါတယ်မလာတဲ့ဝန်ထမ်းတွေကိုတော့ CDN အဖြစ်သတ်မှတ်မယ်ဆိုတာကြောင့်မေလအတွင်းကဝန်ထမ်းတချို့တဝက်ပြင်လာခဲ့ရတယ်လို့ဆိုပါတယ်အရခတ်တက်တော်ကတိမ်ပိုက်ထားတဲ့ပလက်ဝါပေါက်တော်မင်းပြပုံနာကျွန်းကြောက်တော်ရတေးတောင်ဘူးတီတောင်မြအူမြေပုံနဲ့ရန်ပြေးတွေမှာလေစစ်ကောင်စီရုံးတဲ့လေပတ်မှုမရှိတော့တာကြောင့်ကျောင်းနဲ့အလုံးပိတ်ထားရသလိုစစ်တွေဘူတီတောင်မောင်တော်ကြောက်ဖြူတောင်ကုန်းမြို့နယ်တွေမှာလေတိုက်ပွဲတွေဖြစ်နေတာကြောင့်စာတင်ကြောင်းအများအပြားကိုပိတ်ထားရပါတယ်ဒီကနေ့ရရှိထားတဲ့ရခိုင်သတင်းတွေကိုတင်ဆက်ပေးခဲ့တာပါဆက်လက်ပြီးတော့ပြည်တွင်းနဲ့နိုင်ငံတကာသတင်းတွေကိုလည်းတင်ဆက်ပေးသွားပါမယ်ရှင်မြန်မာသတင်းတပုတ်အနေနဲ့စစ်ကောင်စီဟာဟိုင်ကင်သဘောတူညီချက်ကိုအကြိမ်ကြိမ်ချိုးဖောက်ပြီးလက်နက်ကြီးနဲ့ပစ်ခတ်ခဲ့လို့တောင်းတပ်ပွဲဝင်တယောက်တည်ဆုံခဲ့ပြီးလေးဦးတန်အရရှိခဲ့ပါတယ်။တောင်းပြည်တမဟာနေစစ်ဒေသဖြစ်တဲ့နှောင်ချိုမြို့နယ်ကိုဒုလဆက်ရှိရနေကစစ်ကောင်စီတပ်ဖွဲ့ကဒရုန်းနဲ့စစ်နဲ့လာရောက်ပုံကျဲတိုက်ခိုက်ခဲ့တာကြောင့် TNL တပ်ဖွဲ့ဝင်တွေတည်ဆုံတယောက်ရရှိခဲ့တယ်လို့သတင်းထုတ်ပြန်ထားပါတယ်။ဒါပြင်အုံမတီးရွာမှာတပ်ဆွေထားတဲ့
စစ်ကောင်စီတပ်ဖွဲ့ဝင်တွေဟာဆမစီရွာဘက်ကိုလက်နက်ကြီးလေးလုံးပစ်ခတ်ခဲ့လို့တအောင်းတပ်မတော်စခန်းဘက်ကိုကြားရောက်ပောက်ကွဲခဲ့ပါသေးတယ်။ဇွန်လ9ရက်နေ့ကလည်းတအောင်းပြည်မိုးမင်းမြို့နယ်ကိုစစ်ကောင်စီတပ်ကပေါင်900ပုံအုံပြုပြီးမန်ပိန်းနဲ့ပန်တင်ရွာကြားကိုလာရောက်ကျေချခဲ့တာကြောင့်တင်းနဲ့လေတပ်သား3ယောက်ထိခိုက်ဒဏ်ရာရရှိခဲ့ပါတယ်။တရုတ်နိုင်ငံကဂျောင်းဝင်ညှိနှိုင်းပေးခဲ့တဲ့ဟိုင်းကီသဘောတူညီချက်တွေကိုစစ်ကောင်စီဟာအကြိမ်ကြိမ်ချိုးဖောက်ပြီးတော့တအောင်းတပ်မတော်တည်ရှိတဲ့နေရာတွေကိုစစ်ကောင်စီတပ်ကလက်နက်ကြီးတွေနဲ့နေစဉ်ပစ်ခတ်မှုတွေပြုလုပ်နေတာလည်းဖြစ်ပါတယ်။နိုင်ငံတကာသတင်းတပုတ်အနေနဲ့ကတော့ရုရှားသမ္မတပူတင်ဟာမြောက်ကိုရီးယားနိုင်ငံကိုဒီကနေ့ဗုဒ္ဓဟူးနေ့အစောပိုင်းမှာရောက်ရှိခဲ့ပါတယ်။ဒီခရီးစဉ်အတွင်းမှာမြောက်ကိုရီးယားနဲ့ရုရှားနိုင်ငံပူးပေါင်းဆောင်ရွက်မှုတွေ့မြင်နိုင်တဲ့သဘောတူညီချက်တရက်ကိုလက်မှတ်ထိုးကြမယ်လို့မျှော်လင့်ရကြောင်း VOA သတင်းမှာဖော်ပြထားပါတယ်။အခုခရီးစဉ်ဟာရုရှားသမ္မတအနေနဲ့မြောက်ကိုရီးယားနိုင်ငံကို24နှစ်အတွင်းမှာပထမဆုံးအကြိမ်သွားရောက်ခဲ့တဲ့ခရီးစဉ်လေးဖြစ်ပါတယ်။နှစ်ရက်ကြာမယ့်အခုခရီးစဉ်အတွင်းမှာတော့မြောက်ကိုရီးယားနဲ့ရုရှားအကြားအလုံးစုံမဟာဗျူဟာပူးပေါင်းဆောင်ရွက်မှုသဘောတူညီချက်တရက်ကိုမြောက်ကိုရီးယားကောင်ဆောင်ကင်ဂျွန်အန်နဲ့လက်မှတ်ထိုးဖို့အတွက်ရုရှားသမ္မတပူတင်ကဆုံးဖြတ်ထားတယ်လို့ TASS ရုရှားသတင်းဌာနကပြောပါတယ်။ဒီသဘောတူညီချက်အထင်မှာဘေးအကြောင်းအရာတွေပါတယ်လဲဆိုတဲ့အသေးစိတ်ကိုအဲ့ဒီသတင်းမှမဖော်ပြပေမဲ့ကာကွယ်ရေးကိစ္စရပ်တွေပါဝင်နိုင်ခြင်းရှိတယ်လို့ပူတင်ရဲ့နိုင်ငံခြားရေးမူဝါဒလက်ထောက်တူကိုကိုးကားပြီးတော့အစောပိုင်းသတင်းတွေမှာဖော်ပြထားတာပါ။နိုင်ငံတကာတန်ခတ်ပိတ်ဆို့မှုတွေကိုတံပြန်ဖို့မြောက်ကိုရီးယားနဲ့အတူလက်တွဲဆောင်ရွက်သွားမယ်လို့ရုရှားသမ္မတကကျောင်းဝပြောဆိုထားတဲ့စာတစောင်ကိုမြောက်ကိုရီးယားသတင်းတွေမှာအင်္ဂါနေ့အစောပိုင်းကဖော်ပြခဲ့ပါတယ်။အနောက်နိုင်ငံတွေထိန်းချုပ်လို့မရနိုင်တဲ့ကုန်သွယ်ရေးစနစ်တရက်ထူထောင်ပြီးတရားမဝင်တဲ့တစ်ဖက်သက်ကုန်သွယ်မှုတွေကိုအတူရင်ဆိုင်ဆန့်ကျင်သွားမယ်လို့အဲ့ဒီစာထင်မှာရုရှားသမ္မတကပြောထားပါတယ်။ရေစရာသတင်းဌာနကနေ့စဉ်သတင်းတင်ဆက်မှုတွေကတော့ဒီလောက်ပါပဲ။နောက်နေ့ဒီမှာလေထူးခြားတဲ့သတင်းတွေကိုဆက်ပြီးတင်ဆက်ပေးသွားမှာဖြစ်ပါတယ်။ကျမတို့နရင်ဂျာကထုတ်လွှင့်တဲ့သတင်းတွေကို www.narinja.com မှာဝင်ရောက်ကြည့်ရှုနိုင်သလို Facebook, YouTube နဲ့ Telegram တို့မှာလည်းဝင်ရောက်ကြည့်ရှုနိုင်ပါတယ်။နရင်ဂျာရုပ်သံကိုကြည့်ရှုပေးတဲ့အတွက်ကျေးဇူးတင်ပါတယ်။အားလုံးကျေးမှာရှင်လန်းကြပါစေရှင်။